ရင်ဆုံးအနေနဲ့စစ်ကောင်းဆောင်ကအာဆီယံအထူးကိုယ်စားလှယ်နဲ့တွေ့ဆုံတဲ့အခါမှာနိုင်ငံရေးတွေ့ဆုံဆွေးနွေးဖို့ကြိုတင်ကန့်သတ်ချက်၃ချက်အကြောင်းကိုပြောလာတာတွေ့ရပါတယ်။အဲ့ဒီအပေါ်မှာဘယ်လိုမြင်မိပါသလဲခင်ဗျာ ？Let's see ကတော့အခုအမူအားဖြင့်စန့်ကျင်နေတဲ့ဆွေးဟာသိကြနေတယ်လေ။ဒီထက်အာနာတိန်စစ်ကောင်စီရတယ်သူစီရ2008ဖွဲ့ပြီးတော့အောက်ကနေတယ်ဆိုတာဆက်သွားနေတယ်။အဲ့ရနေကြည့်ရသူရေကပ်ပေါ်ထပ်လိုက်ကြည့်ရဒီဒီဒီမိုကရေစီလမ်းကြောင်းကွာမယ်ခေါ်ထုတ်မယ်ဆိုတဲ့ဟာမျိုးကိုသူကလုပ်နေတယ်။အဲ့တကြောင့်အဲ့မျိုးကပေါင်နေရနေသေးနေတဲ့ဒိဋ္ဌာန်တွေဒီဟိုကပေါ့ဖိတ်ခေါ်တယ်ဆိုရင်တစ်ဖက်ကလည်းကျွန်တော်တို့ဟိုဟာဒီဆက်လူလူလှုပ်ရှားမှုနဲ့အတူဖြစ်သွားတဲ့ဒိဋ္ဌာန်ကအခုအာဏာသိမ်းမှုဟာတရားမဟုတ်ဘူး။ Now အဲ့ဒီမျိုးသိမ်းလိုက်တဲ့ဆက်ကောင်ကအခု2008ကပြတ်သွားပြီ။အဲ့တကြောင့်2008အစားအခုဆက်ပြတ်ချတာ Version 1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18အဆောက်အအုံမျိုးပုံပေါ်တယ်နော်ဒီနိုင်ငံချက်ပါနော်ကျွန်တော်ကွန်စတီကျူရှင်းအတွက်ဖတ်ဖို့ဆိုအာလမ်းကြောင်းနဲ့ဒီချက်မှာတိုင်းရင်းသားလူမျိုးစုတွေနဲ့တူညီနိုင်တယ်တူညီသားနေရတာဖြစ်တယ်အဲ့တော့မူအားဖြင့်ဆန့်ကျင်တဲ့ရောက်သွားပြီတော့ကျွန်တော်ပြောလို့ရတယ်အဲ့ဒီမျိုးဆန့်ကျင်တဲ့ဖြစ်နေတဲ့အတွက်ကလည်းလက်ရှိအချိန်မှာစုမတာကိုမတာဖြစ်နေတဲ့အခြေအနေကြီးကြတယ်ဘယ်လိုမှကျွန်တော်တိတ်တနှိမ့်နိုင်ဘူးဆိုတဲ့ဟာဖြစ်လာပြအကြောင်းတော့မရှိဘူးအမေတစ်ဖက်တကအားရော်သွားတယ်တစ်ဖက်တကရှုံးမှုလို့ထင်နေတာပေါ့နော်အထူးသဖြင့်ကျွန်တော်တို့အခုကလက်နက်ကင်လမ်းကျင်ကိုလိုက်နေကြတဲ့ဆိုတဲ့အချက်မျိုးဖြစ်တယ်အဲဒီလက်နက်ကင်လမ်းကျင်လိုက်လာပြီးဆိုရင်စစ်တမ်းကျင်းတာမျိုးကရှိလာတယ်ဆုံးရှုံးမှုတွေကရှိလာတယ်အဲဒီဆုံးရှုံးမှုတွေရဲ့ကုန်ကျပြည့်တယ်ပေါ့နော်အဲကုန်ကျမှာအဆက်တွေဟိုဟာတွေလည်းပဝါလေးနဲ့ပါတာပေါ့အခုဆုံးရှုံးမှုတွေရေးပြီးအဲဒီဆုံးရှုံးမှုတွေကိုမခံနိုင်တော့တဲ့အချိန်မျိုးဆိုရင်အဲ့ဒီချိန်ကျရင်ကျွန်တော်တို့ပြည်ပအမှုနိုင်ရေးဆိုတဲ့အားကိုဒီရစဉ်းစားလာခြင်းမျိုးရှိဒီတိုင်းဆိုရင်ကျွန်တော်တို့ဒီချိန်ကိုပြည်ပမှုနိုင်ရေးအခြေဖတ်တယ်မှာမဟုတ်ဘူးအဲ့ဒီပြည်တဲ့အချိန်မှာအခုလက်ရှိစစ်ကောင်စီကခေါ်ပြီးရစဉ်းစားရစီလာလေအဲ့ဒီ launching အောက်မှာသူတို့ရက်တည်တဲ့မူအောက်မှာသူတို့ကိုထောက်ခံနေဆိုတဲ့အဖွဲ့အစည်းတွေနောက်တော့သူတို့ကိုတွေ့ရဆိုတာဖြစ်ရတယ်နောက်တစ်ခုကနိုင်ငံရေးတွဲဆောင်ဆွေးနွေးပွဲဖြစ်လာဖို့ဆိုလို့ရှိရင်ဘယ်လိုအ short အတင်းတွေလုပ်ဖို့လိုပါသလဲခင်ဗျာအ short အတင်းဆိုတာချက်ပေါ့ကျွန်တော်တို့ကအခုအချိန်မှာကတတိယနဲ့အ short ညင်းညင်းလာတဲ့အနေထားဖြစ်သွားပြီ20စလုံးကအနိုင်ရတဲ့နည်းစိတ်ကအနိုင်ရတဲ့ပုံစံအနိုင်ရတဲ့တဘောထားနဲ့ဒီလုံနေကြရဲ့ဆိုတဲ့ဟာကျွန်တော်တို့ကတတိယနဲ့ညင်းပါလာပြီသုံးသုံးနဲ့နာမှုကိုများလာတယ်ပေါ့နော်20စလုံးမှာအခုတစ်ချိန်ကျွန်တော်ဒီလူလူတွေကျေးဇူးတင်ပါတယ်များလာအဲ့လိုမျိုးများလာရတဲ့ဟာမှာနှစ်ဖက်စလုံးကဟိုကပြန်စဉ်းစားဖို့လိုနေတဲ့ဥစ္စာကကျွန်တော်တို့ကတစ်ဖက်နဲ့တစ်ဖက်အနိုင်ရရတဲ့ကျွန်တော်တို့နိုင်ငံကြီးကောင်းဖို့အတွက်အကောင်းဆုံးအစီအစဉ်ဘယ်လိုရှာမလဲဆိုတဲ့ဟာမျိုးကျွန်တော်ပြောင်းစဉ်းစားမှရတယ်ဆိုလို့ကျွန်တော်ဆိုတယ်။ဒါပေမဲ့အဲ့လိုပြောင်းစဉ်းစားဖို့အတွက်ကအခုလက်ရှိအနေထားမှာဆိုတော့စိတ်ကြိုက်နေတာမျိုးဆုံးရှုံးမှုနောက်အဲ့လိုမျိုးဒီများလာတဲ့အခက်အခဲမျိုးနာတိမှုတွေအခြေခံပြီးတော့ခံစားချက်ကနေဆိုအဲ့လိုမျိုးပြန်စဉ်းစားဖို့ပါလူတွေတော့မလဲကြအောင်အဲ့တော့အဲ့ဒါအချင်းတစ်ခုစီရလို့ရေကြီးရမှကျွန်တော်ကအခုဟိုပါပေါ့လည်းဒါလိုဖက်နိုင်လို့ဒီဖက်ရှုံးဖို့အဲ့လိုဆက်ဆံဒီဖက်ကိုဖက်ပြီးဒီဟာကိုကျွန်တော်တတ်နိုင်လောက်ရှောင်းစားပြီးရကျွန်တော်ဒီဒီဒီသားနဲ့လူတို့အများတဲ့အကောင်းဆုံးဘာလုပ်လို့ရမလဲဆိုတဲ့ဟာကိုစသဖြင့်ဆိုတာအဲ့ဒါဆိုဘာစလုပ်လို့ရမလဲဆိုတဲ့အချင်းကြီးစခတ်လာပြရရှိလို့နောက်ဆုံးအနေနဲ့လက်ရှိနိုင်ငံရေးအခင်းအကျင်းအရမြန်မာနိုင်ငံရေးအခြေအနေဘယ်လိုတွေဆက်ပြီးတော့ဖြစ်လာနိုင်မလဲခင်ဗျာအခြေအနေရတာတော့အရင်နေတာပေါ့နော်ကျွန်တော်တို့ကအခုဒီဆက်မှာစက်နှစ်ဆွဲကြော်သွားတဲ့ဟာပြီးရင်ကျွန်တော်အဲ2008ဆွဲကြည့်ပုံစံရဲ့အစားစပေါ်လာတဲ့အချိန်မှာကကလေးကဒီရဟိုထောက်ခံဖြစ်တာလည်းမဟုတ်ဘူးဟိုလက်ခံဖြစ်တာလည်းမဟုတ်ဘူးအဲ့ဒီအခြေအနေကနေကျွန်တော်ဟိုဟိုလာတဲ့ဒီနှစ်တခုကြောင်းသွားပြီးတော့အဲ2008ရဲ့အဖြစ်တွေကျွန်တော်တို့အခုချိန်ကျွန်တော်ဆိုတာပြသွားပြီပြီးပြီးရဲ့အချိန်မှာကျွန်တော်တို့အခုဒီအချိန်ကြီးရောက်လာတဲ့ဟာကို2008အောက်မှာပဲကျွန်တော်တို့ပြန်ပြီးရဲ့မြန်ကျဲအစီအစောက်လို့ရမယ်ဆိုတဲ့အဥစ္စာဟိုတော်ရုံပေါ့နော်တော်ရုံကအဲ့နိုင်ငံရေးအတူဆုံးနဲ့စဉ်းစားမှုအဲတုံးသက်မှုလုပ်နိုင်တဲ့ဒီကြော်မင်းများကဘယ်လိုမှလက်ခံနိုင်ကြအကြောင်းရှိတယ်မှာမဟုတ်ဘူးဒါဖြစ်လို့ကျွန်တော်လက်ရှိနေနေရတာဟိုစတာကောက်ဝင်နေတဲ့အခြေအနေကအရင်များလဲအားကြီးနေပြီ2008အောက်မှာဘယ်လိုမှစစ်မှန်တဲ့ဒီမိုကရေစီစစ်မှန်တဲ့ဂျင်းချေနောက်ပြီးစစ်မှန်တဲ့နားလည်မှုဒီမှာပြောင်းလဲမရဘူးဆိုတဲ့ဟာကျွန်တော်အဖြေရပါတယ်